ဒီလိုမမေ့ရင်လည်းဆိုတော့ဒါကမင်းတို့အမြဲတမ်းသာပြီးရှုပါမှန်ပါတပည့်ကျပါဘယ်လိုဟောပါလဲသင်္ခါရပြရားပြတ်တတ်တယ်အဲ့ဒါမမေ့ရင်လည်းဆိုတော့ဒါကမင်းတို့အမြဲတမ်းသာပြီးရှုပါမှန်ပါတပည့်ကျပါဘယ်လိုဟောပါလဲသင်္ခါရပြရားပြတ်တတ်ပါဘုရားသာသနာ့ရှိခါရှုပါအဲ့ဒါမမေ့ရင်လည်းဆိုတော့ဒါရှုဖို့မှန်ပါဒါရှုဆိုတော့နောက်ကပရိသတ်မှုဘာကပဲနည်းကျပါပါပြပြတော့ အဲ့ဒါကမမေ့ရင်လည်းဆိုတော့ဒါရှုဖို့မှန်ပါဒါရှုဆိုတော့နောက်ကပရိသတ်မှုဘာကပဲနည်းကျပါပါပြပြတော့အဲဒါကမှပရိသတ်မှုဘာဆိုတာဘာသစ္စာကြီးတော့နောက်ကလာပါလိမ့်မယ်ဟုတ်ပါဘူးဟောဘုရားပြတ်တယ်လို့ပါလားမှန်ပါမစွန့်နိုင်ဘူးလားမှန်ပါအဲ့ဒါဒုက္ခပြတ်တယ်လို့ချင်းတိတုကလည်းအဲခုရှိဝိုက်ဆောင်ကြတယ်ဆိုတော့ဦးရဲခါချောင်းလုံးနဲ့စားဖို့ဆိုတော့ဦးရဲခါမှာဒုက္ခနည်းဖို့ပြောတာမ
ါဗျာမှန်ပါအဲ့ဒီဟိကတော့ဗာမိရှင်လက်ခံတောင်းစားကြတဲ့စိတ်ကလေးပြီးတယ်လို့မရှိဘူးအဲ့လိုရပြီရတော့ခုကလေးကဗမာခံရှားနေရတယ်ဘုရားကဒုက္ခကြောက်ကိုပြောပြောမှန်ပါဘယ်ကြောက်ကိုပြောတာဒုက္ခကြောက်ဒုက္ခကြောက်ကိုပြောလို့ရှင်းတယ်ခင်ဗျားတို့အဲ့ဒါရတော့ဘင်းနဲ့ကိုယ်စရာရဲမှာပဲပါပါတယ်တဲ့ဒုက္ခကြောက်လို့ရှင်းပေါ်ချာများတော့လေခန္ဓာကိုယ်ကြီးကခန္ဓာကိုယ်ကြီးကငြိမ်းဒုက္ခရဲ့ကြီးတဲ့ဒုက္ခကိုပြီးဒီကရမလားဘူး။နာဒုက္ခကြောက်ကိုရှင်းပေါ်ချာများတော့လေဒုက္ခကြီးနေပဲတွေ့ရအောင်မှန်ပါလား။တပည့်ကကြောက်ပါဒုက္ခကြောက်လို့ရှင်းပေါ်ချာရင်ဒုက္ခကြီးနေပါဘူး။အဲဒုက္ခကြောက်လို့လောကုတ္တရာရှင်းပေါ်ချာကြမှာရှင်ဒုက္ခသိမ့်တယ်။မှန်ပါလား။ရှင်းမလားရှင်းပါဒုက္ခကြောက်လို့သဘောပြည့်ရှိပါမမေ့ရဲ့ဆိုတာမမေ့ရင်ပါတော့ဒုက္ခသိပါအဲဒုက္ခကြောက်လို့သိပါချင်ဒုက္ခပဲပြန်တို့ရှင်းပါဘယ်လိုတို့လဲမေးရတာကြတော့ကိုစုထားတယ်ကိုသားကလိုချင်ဟိုသမီးကလိုချင်လိုချင်တော့ကိုယ်ကလည်းအိုရမယ်ထားတယ်မသားရဲ့ခိုင်းနေရောအင်းဆိုတိုင်းပေါက်ပြစ်လိုက်ဆိုတော့ဘယ်လိုပေးရချီလိုက်ချင်ညုံမှုမရှိဘူးဒါရှိလို့လဲတချို့လူတို့မြောင်းမြောင်းနေတာပဲဆိုတော့ဒုက္ခကြောက်လို့ရှားထားတာဒုက္ခဝိုင်းတာမဝိုင်းမလားဝိုင်းပါအေးကြောပါဗျာကိုယ်တည်းကသူ့ထုတ်ကလေးမရှိသေးဘူးအစရှိနေတဲ့ဆောင်တို့ကျန်းဆောင်နာတွေကျရအောင်မကျရဘူးလားကျရပါကျရမယ်ဆိုတော့ဒီကရမတွေသူ့တည်းပြောဖို့မလိုပါဘူးအိမ်တိုင်းမှာကြောက်ကြည့်ကြာလိမ့်အိမ်တိုင်းရှိတယ်မရှိပဲဘူးလားရှိပါဘူးအဲဒါကဒုက္ခကြောက်လို့အခုရှိသွားရှာကြတာကနောက်ဆုံးလေးဘာနဲ့တွေ့ရဒုက္ခနဲ့တွေ့ရပါဘူးဒါမှမင်းညိုတဲ့ဒုက္ခသမီးမုန်းတဲ့ဒုက္ခဟုတ်လားရှင်တို့ကအိမ်မတက်ခြင်းနဲ့ဒုက္ခဟုတ်လားအဲတို့ညာသွားဖို့မသွားခြင်းဘူးအစရှိနေတဲ့ကာရမေဆောင်တို့ကဲရဲ့ပင်ကျုပ်ဆက်ရင်းဆိုရလေမောင်းနိုင်မခံရဘူးခံရဒုက္ခကြောက်လို့ခြာတာကဒုက္ခပြန်ပြန်ဝိုင်းမှန်ပါရှင်းမလားရှင်းပါဒါကဒုက္ခကြောက်သိရင်လို့ရှင်ဘုရားခင်ကိုရမေကြီးကဖြစ်ဒုက္ခပြဒုက္ခမမေ့ရင်လည်းအဲ့ဒါဒုက္ခကြောက်သိမှန်ပါခင်ဗျားတို့ခန္ဓာကိုယ်ထဲမှာရှိတာကသင်္ခါရတရားပဲမှန်ပါအဲ့ဒီသင်္ခါရတရားစိုက်တာကြီးအပြည့်တွေ့ပါလေ။မှန်ပါ။တပည့်ရ။စိုက်ကြည့်ရင်အပြည့်တွေ့ပါ။ရှိရတာဘာတရားသိလား။စိုက်ကြည့်လိုက်တော့ဘာတို့အပြည့်တွေ့ပါ။အဲအဲ့ဒါမမေ့လို့ရှိရင်ဖြစ်ပြမမေ့လို့ရှိရင်ဖြစ်ပြဆုံးဖြစ်တဲ့နိဗ္ဗာန်မရောက်မရှိဘူးလို့သိချာမှတ်ပါ။မှန်ပါ။